two, one, go. 사비. 어, 너 입이 미안하다, 소. 배리가 말이. 아니 배 소리 소리래. 호비. 나 자고 배고 고래. 하 호대 와. 두 바셀로 라이. 야, 호비. 호비. 하, 어, 에나 그럼 에나. 우리야 좋아. 우. 뭐가 배배? 다냐 호대. 와 배. 아 소이. อะไรเหรอยายอะไรถ่าลงอ่ะยาไปฉะเลยยาไปฉะเราก็เราถ่าวถ่าวถ่าวเสียเนี่ยมันไม่ใช่หรอกเว้ยมันไม่จริงหรอกถ่าวถ่าวยาไปฉะเรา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 ถ่าวถ่าวย
ပြည်လေကိုသားကိုသားခေါင်းဆက်ရလိုက်တက်ကနစ်တွေနဲ့ပြအောင်လိုက်တယ်မို့ကိုဖိုးသားရဲ့နီးပညာလေးကြည့်ရမှာကိုဖိုးသားရဲ့တက်ကနစ်တွေတောင်းပြန်ဟမ်ဖော်ဟုတ်လားမနေဟုတ်ပြီအဲဟာလေးအဲလာလေးမနေရှင်မနေလေးရှင်မနေလေးဟွတ်ဟွတ်ဟာဟုတ်တယ်အဲ့နိုင်ရဟုတ်တယ်ပြီးတော့အဲ့ကရဆိုင်ဝေါဝေါဆရာတို့ညဆရာတို့အေးတကယ်တကယ်အကုန်ထိမရပါနော်အကုန်ထိမရပါတော့မှန်သွားပြီအကုန်ထိဝမရပါနော်တကယ်တိသွားပြီမှန်တာညာလက်ကြီးမမနေဟာဟန်လာဖဲနေတာတိုင်းအကုန်ထိဝဝလို့ပဲအကုန်ထိဝလိုက်ပါလေဒီတိဝပါတယ်ဟုတ်တယ်လေးလေးရဆိုရပြီဟုတ်တယ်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 ခြေတော့ညာဘက်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရှိရအပြားညာဘက်အပြားလက်ညာဘက်ဒါခြေတော့ကဘယ်ဘက်ဟိုကဟုတ်တယ်မှန်တယ်ဟုတ်တယ်ဟိုကဘယ်ဘက်ခြေတော့ဘယ်ဘက်ခုံလိုက်ကိုကြီးတော့ခုံတော့ခုံလိုက်ခုံမဲ့အဲ့မှာလက်နှစ်ဖက်ထောက်လိုက်ဟုတ်ပြီဘယ်ညာ crossing လောက်ကဟုတ်ခြေတော့လက်ကလက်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  crossing အဲ့လက်ကဟိုကဘယ်ဘက်လက်အစိမ်းကဘယ်ဘက်လက်အစိမ်းကလက်ပတ်ထားအစိမ်းကဘယ်ဘက်လက်မမြင်လေးမမြင်လေးအစိမ်းကလက်ပတ်ထားစက္ကန့်50စက္ကန့်50ရလားမရတော့ဘူးခလေးမရတော့မရတော့ကြောက်ကြောက်မရတော့သွားသွားအဘေညာမတူတော့စက္ကန့်40ရှိသေးတယ်ကဲလို့တော့ဟေးအားပြောင်းနေပြီသားရေဒီကနေဖယ်လိုက်တော့မောင်းဘယ်ဆက်ကိုတစ်ချက်ကိုတစ်ချက်ကိုပြတ်သွားမယ်နည်းဒီဘက်မဟုတ်လားဘယ်ညာဘယ်ညာဘယ်ညာခွဲပြမညီမလေးဩအဲ့ဒါဘယ်ဘက်လက်နော်ဟုတ်တယ်ညာလက်ကြီးထောက်တာကဲနေဆိုင်ကွာနောက်ဆုံးဖြစ်မယ်ဟုတ်တယ်ဟုတ်တယ်ဒါညာနော်အဲ့ cross ဟုတ်ပြီ crosscross ဟုတ်ပြီအဲ့ညာမသိတော့ဒီကဟိုညာထောက်ပြီးတော့ဟုတ်ပဲအော်ဟာပါမယ်နော်ဒါညာချေဟိုဘယ်လက်ညာချေညာချေဟုတ်ပြီโอเค9စက္ကန့်ပဲကျန်တော့တယ်9စက္ကန့်ပဲကျန်တော့4 3 2 1 မင်းနာလီလာလာဘီဒီမင်းနာလီတော့တော့နှလုံးမရအောင်တော့ရတယ်ဟောလွယ်ဘူးလွယ်ဘူးအကြမ်းလေးရင်သွားမရမယ်နော်Ready 3 2 1 go push push เนาะဟုတ်တယ် Spider-Man လို့ပဲเนาะဟုတ်တယ်ဟာဟုတ်ပြီဟိုဘက်ကိုဘယ်ဟိုဘက်ကိုဘယ်တဲ့အေးမဟုတ်သူတို့မနဲ့လေဟုတ်တယ်မနဲ့မနဲ့လေကိုယ်လက်လန်းထောက်လိုက်အေးဟုတ်ပြီဒီဘက်ခြေောက်နဲ့ခုံလိုက်โอเคညာဘက်ခန့်နေပဲဟုတ်ပြီ crossing လေးဟုတ်ပြီအေးညာအေးညာအေးညာရောက်တော့အေးညာခြံတော့ကောက်ရောက်တာဟုတ်တယ်အော်ဟုတ်သေးတယ်ဘယ်လက်ဟုတ်တယ်ခေါင်းလိုက်မယ်ဝိုးဟုတ်ကောင်းတယ်ကောင်းတယ်တော့တော့ရှိုးပြီတော့သွားတယ်ညာလည်းထောက်တယ်ညာချီထောက်တယ်ခြောက်က crossing လာပြီဖတ်ဖတ်အော်ဟုတ်ပြီဘယ်ချီတူးတယ်ညာလည်းကိုထပ်တူးတယ်ဟိုညာလည်းဘယ်နေကိုကြည့်ရ crossing လေးသွားမယ်ညာဘယ် crossing လေးဟုတ်ပြီဘယ်ကိုထောက်လဲဘယ်ကိုထောက်ပြီညာကိုဆက်ထောက်မယ်ဘယ်ညာကိုထောက်လိုက်ရအောင်ခေါင်းလိုက်ရအောင်ခြောက်ကိုထိတယ်ညာလည်းဘယ်နေထိဘယ်လည်းကိုထောက်ညာချီခုံတယ်ခင်ဗျာလုံးမရသွားပြီခင်ဗျာဟုတ်တယ်ဟိုကလာပြီဟုတ်တယ်ဟုတ်တယ်မှဟုတ်တယ်သားချီထောက်ကျန်းတယ်ကွာဟုတ်တယ်ဆောက်က crossing လေးလိုက်โอเคဟုတ်ပြီညာလက်ကိုထောက်ပြီဖဲချီကိုဆက်ပြီးတိုးကိုဆန်းညာလက်ကိုထောက်တော့ညာလက်ကိုထောက်ချလိုက်တယ်ညာလက်ကိုထောက်ပြီးမှညာလက်ကိုထောက်ပြီးဖဲလက်ကိုထောက်ပြီး crossing လေးထောက်တယ်ချီညာမချောက်အဲ့မှာခုံပြီဖိတ်ဟောညာလက်ဖဲလက်ဖဲလက်โอ้ဘာလဲခင်ဗျာလို့ပါတယ်အဲ့ဒါကဘာပဲနဲ့ပြောရတယ်လာပြီနင်းကွာ crossing လေးဟုတ်ပြီဖဲချီထောက်တယ်ညာလက်ကိုထောက်တယ်ဖဲချီဖဲချီညာလက်ကိုတီလက်နဲ့လာတော့တီမီညာလက်ပဲလက် crossing လေးထောက်ထောက်လက်ပဲလက်အဲ့လက်မနဲ့ဟုတ်ပြီညာလက်ထောက်ပြီထောက်ပြီဟုတ်ပြီညာမချက်ခုံမယ်ခုံလိုက်တဲ့ချိန်မှာဖဲလက်ကိုထောက်တယ်ဖဲလက်ကိုထောက်ပြီးတော့အဲ့မှာဆာညာလက်ပြရမှာဓမ္မဝိုင်ဓမ္မဝါပြီးလက်ပဲလိုက်တော့ဓမ္မဝိုင်ဂိုင်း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 ညာနဲ့ပဲအဲ့ညာနဲ့ပဲလဲသူများပြောရင်လေညာချီ
အဲ့မှာ crawl in ထောက်ထောက်နေငါ game boy caster ကြရတယ်ဟောညာ scale 1တုံးပြီး scale 1တုံးခွန်လေးရဲ့ရှင်မှာ scale 2ထပ်ပြီးဒါဘယ်နေမနေမနေအော်ဘယ်တော့သူပဲဆောင်းခွန်လေးကညာလက်နဲ့ညာချောင်းနော်ခုံပြီညာဘက်နဲ့ညာခုံလိုက်ခုံကညာလက်ထောက်အကျိုးညာเอ้ยมันถ่าโอ้ไม่ทีหูเด้ไม่ทีว่ะมาว่ะนี่ๆๆๆโอ้เดี๋ยวเกมว่ะเลยตกเลยดีอ่ะยิงดีอ่ะดีแล้วดีแล้วยิงว่ะเลยเนี่ยย้อนด้วยอ่ะเดี๋ยวมาโคโค้ต้าเราโอเคว่ะทีว่ะเดี๋ยวว่ะเลยว่ะทีว่ะล่ะทีว่ะเลยทีว่ะเลยเลยหุบีมามาๆๆยาเช่หุบีไปต่อสักแค่30สักแค่ไหนยาทีนี้ไปตัวโอเคโอเคโอเคยาคงเนี่ยยาแล้วกูแทบจะถอดอัญญาละเบละเบละเบละกูถอดอยู่ญาชิโอ้นั่นมีคงอัญญาละโอเคญาละกูถอดอยู่อ่ะเบละเบละญาชิโอ้ดาญาคงไล่ตัวญาไปชนถ่าพี่คงไล่ถ่าพี่คงไล่ตัวญาไปชอบคงโอเค30งาเลยเงินเอาเล่น30เลยคงอ่าโอเคโอ้ my god